ပါနမီပါငါပါရေပါရေပါရေတာတယ်တမီးတွေနောက်မှာခေါ်လိုက်ပါဘာလို့အခုကဘုံကြီးတပားကပြောတယ်ဘာလဲတာသနာအလံပြောင်းနေလို့တဲ့အဲ့ဒါမြန်မြန်လာပေးပါတဲ့ဘယ်မှာလို့တာသနာလားဘုံကြီးကလေတာသနာအလံပြောင်းနေလို့တဲ့အမြန်လာပေးပါတဲ့ဘယ်မှာလို့တရားမဟုတ်ဘူးလားလို့ဟာဒါတာသနာအလံမဟုတ်ဘူးဒါဘိသိက်အင်ကြီးတို့ရင်သူများနဲ့ထူအောင်လို့ရောင်စုံဘိသိက်လုပ်ထားတာလေ အဲ့ဒါဆိုရင်မောင်မောင်ဖြူစတဲ့ဘိသိက်လေးကဘယ်နားမှာလို့လမ်းညွန်ပေးသမှာ။အော်ဘိသိက်စရာမောင်မောင်ဖြူကိုတွေ့ကျင်။ဟုတ်ပါ။ဟာငါနှမလမ်းလွဲလာပြီ။ဟုတ်တော့ဘယ်လန်းတော့။ငါပဲ။ကျုံပါဘူး။ဟာလို့။ပုံညက်ဖြူလေးကပြောတယ်အသားလဲဖြူဖြူလေးတဲ့အသက်ကလည်းငယ်ငယ်လေးတဲ့။ရှင်အပားကြီးမဲခေါင်းနဲ့ကျုံပါဘူး။အော်ပုံညက်ဖြူကကြောင်ညာလေးကပုံကြည့်ပြီးပြောရတာ။ကြောင်ညာ
တို့မှာဘယ်ဘဲပါအဲ့တော့ကျမကိုနည်းနည်းဘိတ်တလေးနဲ့အမီးလေးနဲ့မြောက်ပြတယ်မှာပါဠိဘာသာပြောနော်ကြည့်ရင်ငါမှာပါဠိဘာသာများများပြောအစမ်းမြောက်ပြတော့ပြောပြီပါဠိကမလကမလကတော့နဝနမနာတော့ဗလာဒီပါဠိကြားဘူးလားကြားဘူးတော့ဘယ်ကြားဘူးမှာလို့ကျုပ်တယောက်ထဲရတာကမလကမလကတော့နဝနမနာတော့ဗလာတော့ကတာတော့ကတော့တော့ကတံတော့ကတံကလင်းနံကလင်းနံမဖယံကျမဘယ်ပိတ်တယ်မခေါ်တော့ဘူးရှေ့မဲ့ခေါ်မဲ့ကျမကနှလုံးသုံးလုံးထိုးတာဝါသနာပါတယ်လေအိုးကလနာတွတ်တာနဲ့အန်ငိုက်ပဲပိတ်တယ်ကလေပိတ်တယ်မမြောက်ခင်တွတ်ကြမယ်ချက်ကြမယ်ခတော်ကားပြီးရင်တွတ်လို့ရဟုတ်ပြီဟုတ်ပြီအဲ့တော့လိုက်ကြီးလိုက်ကြီးလေးဘယ်လောက်ပြောပါကျွန်တော်လိုက်တဲ့ကြီးကတော့5သိန်း5သိန်းဟုတ်တယ်ဈေးစစ်မယ်နော်အဲ့လိုပါတပြားမကိုမပေးချင်တာကြရားမှာမပြောဘေးတိတ်ကနေပထွေးမှန်ရှင်းလို့ပါတော့ဆုလဲချအောင်မယ်အခြေလဲခြေခဲအောင်မယ်အဲ့ဆိုဆီယံမေးအမလေးပြေးမယ်ပြေးမယ်ပြေးမယ်အာကျေတူတင်တော့သူ့မှာရအဲ့နောက်မှကျော်လည်းဖေးဝင်တတ်ခဏလေးခဏလေးပါရှင်းခဏလေးပါဖုံးလာနေတော့ပါခဏလေးပါရှင်းဖုံးလာနေတော့ပါမဖေးဝင်ရမှာပြောလိမအောင်ဆေးရံပြီးဟုတ်တယ်ပုံရပြူလဲငါပြီးဆေးဆရာဆင်းဒီပါလဲငါပြီးပြီဟုတ်တယ်မောင်ရဲ့ဆေးရံဘေးတိဆရာစီရောက်နေတယ်မဖေးဝင်တာဟမ်မဖေးလीဘေးတိဆရာစီနောက်မှသွားမှာအခုဘယ်သွားမှာတော့မောင်ရဲ့သွားတော့မခိုင်းမမောင်လဲပဲတော့အိုးဖုန်ကြီးရင်ပေးမှာဟုတ်တာပဲဘေးသက်ဆန်နောက်ပြမဆန်ငါပေးမယ်နော်အခုဖုန်ကြီးစီရင်သွားလိုက်မယ်ဘာဝခိုင်းလို့ပါဘယ်ဘယ်ပစ်ရတော့ဘယ်ဆရာတော်တို့မောင်ရဲ့မနှုံးမရဆရာတော်ပြေးပြေးပေးမယ်မောင်ရဲ့မောင်ရဲ့ကိုပြေးပေးမယ်မနှုံးမရဆရာတော်လေကြောင်လေကိုတပါးလေးရှိဆရာတော်ကတရားဝဲတွေလိုက်ခေါ်နေတော့ကြောင်းဆောင်ဖြစ်နေကိုတပါးလေးရှိတော့အစတုန်းကတော့ပြင်းနေမှာဆိုလို့ဖိုးသူတော်တပါးအဖို့ခေါ်ထားအငင်းပွားရတာနဲ့ပြဿနာတက်ပြီးဒီကောင်နှင်းချရတာကိုမရှိအငင်းပွားတာလည်းကြီးအောင်လीကြောင်းရှိတဲ့ကြက်မနဲ့မလေးတကောင်ကြက်မမရှိဘဲနဲ့ဥဥနေတာဖိုးသူတော်ကရုပ်ဆွဆွဲတာແຮງງາພົງຈີກວ່າລະດາມືກິນແລ້ວເມິງງາບໍ່ຕິນງາລະເວລາດາມືກາບອກແລ້ວແຮງເມິງບໍ່ຢູ່ແກ່ລະແອຍຈົກຢູ່ແກ່ກວ່າຈົກແຈກຜູ້ປຶກປຶກບີ້ຄົນກວ່າລະອະບໍວ່າຜູ້ຢູ່ລະໂຕວ່າດາແລ້ວຜູ້ລະອັນນີ້ຜູ້ວ່າພົດຕູລໍຢາດີກາມາຄັນໄລຫມູ່ຈົກປ່ຽນປີ້ສົດຊ້ວຍລະອັນນີ້ຈົກຄ້ວຍປີ້ລະອະລະກາວາວານິດກະກູດໍເບແຮງเฮ้ยลาวะเมงาวาวะหมอบูกว่างาอณีกวดตาโลเอ้าจ้องล่ะเลอากานุกูรอไล่ส่งตันโลเฮ้ยเมชุบเดโลตั๊ดๆๆๆโลกูเนนทุบอะคุดอกูตะบ้าเลตะบ้าเลเมมอ้าเมงบ่บูลัดลาบ้าก็โลตะกาตะกะมะเลียกูจีญูเดไม่เมียนน่อไม่รู้บ่เมียนน่อเลโหเบ่แห่ตั๊วละบ่เบ้ฮะโยยซุนเนจ้องบ่ว่ามาลูยิ่มเมียนฮาบ้าเลฮะไต่ขาแน่เลพ้งๆพะยาเอ้ยบิดูร้องเฮ้พมงอตมี้อ่ะษาดาเบ้บาพะยาษาดาเบ้ไม่รู้บาพะยาอ๋ออลุ่มาติมาพะยาบาเกชาอลุเบ้ไม่รู้อโจเตียบ่ลาเป็ดน่ะบาพะยาอโจเตียบ่จินบาติมาพะยาบิดูลาเป็ดมโนมยะเสียรอลิเอ้อล่ะกว่าจะลาเป็ด
တို့ဆရာတော်ကြီးကတနေ့365ရက်ရှိတာရက်ပေါင်း400တရားပွဲတွေဟောနေရနေ့ပွဲညပွဲဟာအကုန်ဟောနေရတာဆရာတော်ကြီးမအားတော့ဘူးဟဲ့ဆရာတော်ဘုရားမောင်ဆိုဆရာတော်ဘုရားနိဂုံလေးများများလေးဟောနိုင်တယ်ဟိုကိုတော်လေးပါလေလမ်းညွန်မောင်ဘုရားမနှောမရဆရာတော်ဘုရားမရှိပြီမယ်ငါအပင့်သွားဘောဟာကိုတော်ဘွဲကသဘောမကျဆရာတော်ကြိုက်တယ်ကြိုက်တယ်မနှောမရအဝသဘောမကျအေးကြိုက်တယ်ကြိုက်တယ်ငါတရားဟောရင်တန်တရားကြီးကိုယုံမုံးပြီးသဘောမကျလို့တရားအထုတ်သွားကြတာအများကြီးပဲကိုတော်ဟိုကမနှောမရဆရာတော်ဘုရားတအားရှည်ရတာနော်ပါဠိဘာသာလည်းတအားရှုတာပဲကိုတော်အဲ့လိုပေါ့တို့ရည်ရအောင်ဟောနိုင်မှာမလားနင်းလည်းအထင်သေးတာမနှောမရဆရာတော်ဘုရားဘယ်တရားပွဲမှာဘယ်သချင်းဆိုဘယ်တရားပွဲမှာဘယ်ရည်ရပြောဘယ်တရားပွဲမှာဘာလို့ဆိုတော့နောက်ကနေငါကွန်ထရိုးလုပ်ပေးနေတာငါကြောင့်နာမည်ကြီးနေတာဟုတ်ကဲ့ခစ်ဆန်ဆန်လေးတရားလေးတပုတ်အတူလေးဟောပြတယ်မှာဘုရားတရားဟောတာများခက်လွန်းလို့ဟာခစ်ဆန်ဆန်လေးနော်သချင်းဆိုတာဟောရဟုတ်လားငါဟောပြတင်ပါဘုရားဝါရောင်လေးနဲ့ရှစ်သန်းမမရဲ့တဲ့ဟုတ်ကဲ့လားပြေးတိုက်ကြည့်တင်ပါအပြားရောင်လေးနဲ့ရှစ်သန်းမမရဲ့ရှိတယ်ဆိုတာဘာလဲဆိုတဏှာကိုခေါ်တာတင်ပါအဲ့ဒီတဏှာဘယ်ဟာလောင်ကိလေသာတင်ပါကိလေသာဘယ်သူမွေးမြူအောင်ဆို3000ဘွဲ့တင်ပါ3000ကိုတဘောဘွဲ့တော့ဘယ်လောက်ရတော့ဟဲ့1500အေး1500ကိလေသာတဏှာကြောင့်အဲ့ဒီကိလေသာတဏှာကို3000ဘွဲ့မိမသားတွေကနှုတ်ဆွနေတာတင်ပါမမကသိချင်ဖို့ကောင်းနေပြီအဲ့ဒီတော့မမကသိချင်ဖို့ကောင်းနေဆိုတော့သင်သာဝင်ကြောဆောတဲ့သူကလေးကတော့စားခေါနှလုံးကိုအကုန်လုံးမြင်အောင်ပြတယ်ရဲ့လို့အဝိဇ္ဇာကယုဏရှေတာမေတ္တာပွား၍ဟောကြတော်မူလဲရပါပြီသတိရူတာရူတာရူဘယ်နဲ့တော့ဟိပြီးတော့သဘောကျတယ်ဗျာသဘောကျလားဘုံဘုံမပြိမယ်ဗျာအေးအေးအေးတင်ပါဗျာနင်ကအလူကြီးပြိတင်ပါဗျာနေ့အလူမှာဆိုင်နေပါလိပါသေးတာပါရပေါလက်တန်ထူကြစိန်ထူဝါတဲ့တမိလေးပုံရဖြူတဲ့ဘယ်လောက်ပေးရ320ပေးရမှာဗောအဝေးကြီးကလာလာနိုင်ငံကျော်ဆိုင်ဟာတင်ပါဗျာလူကလည်း28ယောက်လောက်ပါတယ်တင်ပါညကြလည်းကျိုးသားပန်းသာတီးတာတင်ပါဗျာနေစေတနာကောင်းလို့ဒီလိုဆိုင်မျိုးငှားနိုင်တာနော်တင်ပါဗျာတရာတရားကောင်းလာကြီးလားဟာတင်ပါဗျာဗိတ်သိက်ရောပါသေးလားဗိတ်သိက်ကပါတယ်ဗျာဘယ်သူလဲတော့မောင်မောင်ဖြူတဲ့9သိန်းတော့ပေးရတယ်ဗျာဟောဆိုင်နဲ့ဗိတ်သိက်တင်ကို125သိန်းရှိနေပြီနော်တင်ပါဗျာတရာတရားကောင်းလာကြီးလားဟာတင်ပါအကျွေးမွေးကရောဟိဝတ်သားမစားလူချက်သားဗျာနှစ်မျိုးကျွေးမှာတင်ပါဗျာဘယ်လောက်တော့မှန်းသိန်း1000လောက်တော့မှန်းနေဗျာဟာအကျွေးမွေးကသိန်း1000ဗိတ်သိက်နဲ့ဆိုင်နဲ့သိန်း1250တင်ပါဗျာတရာတရားကောင်းလာကြီးလားဟာတင်ပါဗျာတို့ဖုန်းကြီးတွေဘယ်လောက်က3000လီမှမကြွားဘူးဟိဘယ်နဲ့နင်တို့ကပြောင်းမြန်ဖြစ်နေလဲတန်တရားကလွတ်အောင်ဟောပေးတဲ့ဖုန်းကြီးကြတော့3000ဆိုင်နေပဲလေဒီကြတော့အများကြီးပေးငါဖုန်းကြီး3000ပေးလို့တော့ဖုန်းကြီးမပြောနဲ့အမွေကိုမမြင်ရဘူးများပပပပတတတပြီးတော့အမျိုးတွေကဖုန်းဖုန်းကိုသဘောကျလို့တရားပွဲကျတော့ဝိုင်းပြီးတော့စုချမှာဗောဖုန်းဖုန်းရဲ့ဟာဖုန်းကြီးတရားဟောရင်စုချတောင်းအောင်အဆိုးတော်များမှတ်နေလိုက်ရင်နင်တို့ဟာမဟုတ်သေးပါဘူးနင်တို့ပြောများနင်တို့ကြောက်လို့ပါဗျာကြောက်လို့မှားပြီးတော့ဗဇက်ကပြောမိတာပါဗျာဟာကြောက်ရင်ဒီလိုမျိုးမလုပ်ဘူးတင်ပါတင်ပါဟိုဒိတ်ပဲကိုမရှိတာဝတ်ထုငွေကပ်ပါမဖေဗျာဝတ်ထုငွေကပ်ပါမဖေဗျာတင်ပါကြောက်တော့ပါဗျာဖုန်းကြီးလာပြီးစော်ကားတင်ပါတင်ပါခဏလေးပါဗျာမောင်ကြီးဖုန်းလာနေလို့ပြောလေမောင်ဟုတ်တယ်မောင်ရေမောင်ပြောတဲ့တိုင်လေးဘေးစစ်ဆရာကြီးတော့မဆင်းရမပေးကြရဘူးအဲ့ဒါဖုန်းကြီးစီရောက်နေတယ်ဘုံကြောလာတိပါတယ်ဖုန်းကြီးနဲ့အဝေးကြီးပါအမဖုန်းကြီးများစိတ်မချဖြင့်နေလို့ဟာမျိုးကြီးစီရိုက်တဲ့ထုံးနဲ့တော့မထိုးကြည့်ဘူးဟုတ်ပါဘူးဟုတ်ရမှာဖုန်းကြီးပြင်းပြီးပြင်းပြီးဟင်အိုးဘေးဒီတန်စီအောင်ပေါ့ပြမှာပေးမပေါ့ပေးမပေါ့ဟုတ်တယ်နဲ့အိုးတမမေဘေးဒီစိတ်တော်လေးမခုတော်လေးမမဟုတ်ခုတော်လေးမတော်လေးမဘေးဒီစီအရှိဘေးဒီစီအားဝေဆက်ကြဝေဆက်ကြရဟကင်းနေဘယ်ဒီဆိုင်နောက်မှာရဟစီပါမင်းမပြောမယ်ဘယ်ရဟကင်းမတော်လူကြတော့လေရလူရဲ့တေးရရဲ့စုံပင်းတော့အဲ့ဒါကြောင့်တေးရကျင့်နေတာဟုတ်ပြီရဟကင်းနေကျန်နေကျန်ရတီးစားလေးတယ်နေဦးနဲ့ခါလေးမောင်လာနေပြောလေးမောင်ကောင်းပြီဟင်ဘုန်းကြီးကြီးသွားမှာတောက်ကြကျင့်ဘာလို့အိုးဟုတ်တာပဲမောင်လည်းမေးတာမလည်းမေးတာလည်းဟုတ်တယ်တောက်ဘယ်နဲ့ပေါက်ပြရမှာတော့တောက်ကြ
哦，三十米呢？三十八不远吗？多了比口，多了比毛耶，跑你个三十八多比呗。一点没包年，一点没包年。啊，到我，啊，到我看见。我很好。彭彭彭呀！你妈一直下贱你了，没你了。啊，路他妈的，这家伙嘛没啦。哎，口里个贱。彭彭彭呀！啊，路妈的，三十八抓个八的。你有三十八，俺要嘛三十八了。彭彭八文包，俺那么无了。彭彭侬，包皮都嘛变硬了侬，包皮彭彭为主不要麻烦，大不要不要嘛。包你啊，为主快你哦，你用啥变的哈？那你看那毛在那边了，别的毛。一点没包呀。一点没包呀，毛毛。毛。毛毛毛，哎呀，彭彭我嘛不要嘛的，毛在手里面，我麻烦。俺见啊，我哈。包你，别的啥你多了没多了没，好多嘛，四样包包，别的啥你四样包皮，四样包皮了嘛，看那里，你多了没毛，可多了没，可多了没毛。彭金是多阿妈，彭金，潘老总，我阿勇说对，好大本美女啊，阿我多本美美毛，彭金是多本毛，彭彭爷真的孙爷，多本美美，一两米高呢，彭金家是多阿妈，潘老总，我好大本沈阳多本阿妈，多阿妈多彭金家是，你彭金是多阿妈，彭金是多阿妈多毛。彭于晏，北京谁也是彭于晏，北京谁也是彭于晏。你干嘛啊你？ဒါတကယ်ပေးတဲ့များစီတဲ့အချိန်ကိုကျွန်တော်တို့ထူးခြားလေးပေးတဲ့များအဲ့တဲ့တော့တယောက်ထုတ်ပေးပါစေအဲ့တော့ရုပ်ရှင်နဲ့ဗီဒီယိုတိရောက်ဆောင်ဒါလေးအကမျိုးမြတ်ဖြစ်ပါလေအာရုပ်ရှင်နဲ့ဗီဒီယိုတိရောက်ဆောင်အကမျိုးမြတ်ကျွန်တော်တို့စင်မမချောပေးပါတချင်းချုံဟုတ်ကဲ့အကမျိုးမြတ်အကမျိုးမြတ်တော့ပုံကိုမြင်းမြတ်ကိုတော့မြင်းမြတ်ကိုတော့တနာတယ်မျိုးမြတ်တို့ကမြင်းမြတ်ကိုတနာ